ကဲတော်လေးရတော့တောင်းဟုတ်စက်တစ်လေးဖြစ်ပါတယ်လက်ရှိဖလားကတော့3000ဒီပဲရောက်ဘူးထားတာဆိုတော့ကိုရော်တွေ3200ရောက်လို့ရှိရင်ချန်ပီယံရောက်သွားပြီဆိုလို့ရှိရင်တော့ဂျန်လုံး2000ရမှာဖြစ်ပါတယ်ကဲတော့ဂျန်လေး2000ရအောင်နည်းနည်းလေးအန်ကျိတ်မှာဖြစ်ပါတယ်ဒီနေ့တိုက်သွားမဲ့အတက်ကင်လေးရတော့ဒါ YouTube မှာအန်ကျိတ်လို့ကောင်းနေတဲ့ဗာလေးလဲဆိုတော့ Super Asha Queen Wolf Ground လေးပဲဖြစ်ပါတယ်တော်တော်လေးကောင်မအောင်မိုက်ပါတယ် CC ကနေ Over Groups လေးတောင်းပါတယ်ကဲတော့ Let's go သွားလိုက်ကြအောင်ပါဘယ်နှပွဲလောက် Fan မလဲဆိုတော့အများကြီး Fan ရမှာပေါ့နော်ဘာလို့လဲဆိုတော့ကူမာဟွာပဲရှိသေးတယ်ဗျ2900ဆိုဖလား900လောက်လို့သေးကဲတော့17လေးဒီကောင်လေးကမစိုးဘူးဗျာကျွန်တော် try ကြည့်လိုက်ပါအောင်မ33လောက်ကတော့ဖလားတော်တော်များတယ်ထဲပါသွားပြီဗျကွင်းလေးရှာမယ်လောလောဆယ်မှာကျွန်တော်တို့ကဟီလာလေးတွေနောက်ကနေလိုက်ပေးမယ်ဘာညာရှူရှောင်း baby dragon လေးရှာလို့ရမယ် super war breaker နဲ့အထဲဝင်ပြီးတော့ကျုံးမယ်ဗျာ okay ဒီဘက်ရှမ်းမှာအဲ့လိုကျုံးနေဒီဘက်ရှမ်းကတော့လောလောင်ရှာသွားလို့ရမယ်နော်နေတားလေး football ကွင်းလေးပဲဖြစ်ပါတယ်စပါဝေါ်ဖရိတ်နောက်တစ်လုံးထည့်လို့ရသေးလားခဏလေးစောင့်ကြည့်မယ်နော်ကွင်းကတော့အထဲဝင်မဲ့ဂိမ်းပါအိုးမဝင်ပါဘူးတဲ့ဗျာမဝင်ရင်အတင်းဝင်ခိုင်းပါနဲ့စဝေါ်ဖရိတ်နောက်တစ်လုံးနဲ့ရှိုးပေးလိုက်ပါအာ nice sir နောက်ဒီကွင်းလေးကိုနည်းနည်းလေးရှောက်ပေးလိုက်မယ်နော်ချက်ချာလေးပေါ့ race pair ရှာပေးလိုက်မယ် okay okay ကွင်းရဲ့ velocity ပွင့်ပြီလားမသိဘူးအိုးကသိသိဟောပါသေးရဲ့ဟာကွင်းကတော်တော်ဆုံးနေပြီ။ဟာကွင်းကအထဲဝင်ခိုင်းတာမဝင်ဘူးတီတီချောက်လာတာ။ Okay အဲ့တော့ဒီဘက်ကနေကျွန်တော်ကင်းလေးနဲ့ထိန်းထားပေးမယ်ဒီရှမ်းလေးကိုဟာပြီးသွားရင် Warbreak လေးကိုဟာဒီမှာဖွင့်ထားပေးလိုက်မယ်။ Okay နော်ပြီးသွားရင်ကိုတို့တွေ Picker လောလောင်ရှာ Warden Ground ပြီးသွားရင်Super Asha Wizard လေးတွေလိုက်ပါမယ်။ပြီးရင် Ice Golem ထည့်မယ်။ကောင်းနေပြီ။ကွင်းကလည်းတွေ့တော့အဆင်ပြေနေပြီလို့ပြောလို့ရပါပြီဗျ။โอเคပြီးတော့ကျွန်တော် Warden Validity လေးဖွင့်ပါမယ် Nice ဟုတ်ကွင်းကမိုက်တယ်ဗျာ Okay ဒီမှာ Race Pair ရှာမယ် Nice ဟိုဘာ Groove ကတော့ရှာစရာမလိုတော့တော့ဘူးဗျာနည်းနည်းလေးဥထားလို့ရပြီเนาะ Freezing နေအောင်မယ် Nice ကင်း Validity လက်မေးဖြစ်ပါတယ်ဗျာဟော Spray တော်တော်များများပို့တာပဲเนาะ Second ကတော်တော်လေးကောင်းနေဗျာစပယ်ရီကြီးအောင်ပြစပယ်ရီဘာမှတော့မရှာသေးဘူးကြီးစမ်းလုံးဝဟိုဖြစ်သွားပြီကွင်းကလည်း validity ကျန်သေးရယ်နော် brother တို့အဲ့ဒါဟုတ်ဒီစပယ်ရီရှာစရာမလိုတော့ဘူးကွာ wow တကင်းရ nice ကွာတကယ်ကြီးချွတ်တယ်အဲ့တော့ဖလားတင်ကျင်တဲ့တိမ်ပေါင်လေးတွေဒီတကင်တိုင်းလေး try လုပ်ရပါတယ်ဟောဟိုကောင်းရယ်စပယ်ရီကို show လိုက်ပါစပယ်ရီကကျွန်တော် base ရှာပလိုက်တော့နော်ဘာလို့လဲဆိုတော့နောက်ထုတ်လို့ရှိရင်တိုင်ပတ်နေမှာဆိုလို့ချင်းဟိုဘဂရုစ်ကတော့ပြန်သုံးလို့ရတယ်ဆိုတော့ထားလိုက်ဝါးယောကွင်းဗလာဒီပေးကြမလို့ကောင်းလိုက်တာကွာရှယ်ချမ်းကြီးဗျာအိုးကောင်းလိုက်တာโอเคအဲ့တော့ကျွန်တော်33လုံးရသွားပြီဗျာဖလားတော့မစိုးပါဟော39တောင်းဟုတ်စနစ်ရောက်ရင်တီးလိုက်တော့မယ်ဗျာOh my goodness တောင်းဟောစနစ်ကြီးဖြစ်နေပြီမဲ့လေ38လုံးလောက်ပါနေတော့ကိုပိုးကတော့ကြိုက်သွားပြီဗျာကျုံလိုက်တော့မယ်ကွင်းလေးရှာမယ်ဗျာ Okay baby dragon ဒီလာလေးနောက်ကနေလိုက်မယ်ကဲကဲခဏလေးစောင့်မယ်ခဏလေးစောင့်မယ် Wolfric ကလေးခဏနေလာမယ် Super Wolfric ကစောက်သလွဲနေအောင်သွားတယ်ကွာ Okay ဗောင်းအဲပေါက်ကပဲဝင်တော့မတက်နိုင်တော့နော်ဒါလုံးတက်ချမယ်ဒီဗက်ရှင်လေးကိုရှိုးပေးရင်ကောင်းပါတယ်โอเคကောင်းပါပြီเนาะကွင်းလေးနဲ့ထိန်းသွားလို့ရမယ်ဒီဘက်ကအဲ့ဒါဆိုရင်တော့ကိုဘတို့ကကင်းကိုဘယ်နာလာမလဲကင်းကဒီဗက်ရှင်အနေရှာလိုက်ရရပြီဆိုရင် race pair လေးရှာမယ်โอเค h4 ဘက်ကဒါ cc ရပြီเนาะ sorry eagle ရပြီပြောတာ freezing h4 အုပ်ထားမယ်ဟိုဘယ် spare လေးအုပ်ထားမယ်ကွင်းကအแทဲဝင်ရမှာ tight oh my god ငါကွင်းရဲ့ဘယ်လောက်တောင်ရမယ်နည်းနည်းများတာပေါ့ကွာရက်ဆက်လိုက်တာအထဲဝင်မထင်နေတာကသူမဝင်ခဲ့ဘူးဗျသူဆောင်းရင်ရက်ဆက်တဲ့တိမ်ပေါင်လို့ရ freezing out လိုက်တော့ကဲဒီကနေပြီးကျွန်တော် picker အလောင်းလောင်ရှာ king warden ground ice golem super asha တွေရှာမယ် super warbreak ထည့်မယ်ကွင်းလေနေရပိုကောင်းတယ် okay wizard လေးနောက်ကလိုက်မယ် freezing လေးတစ်ချက်အုပ်မယ်ရှင်နောက်ကရင် warden validity လေးလိုက်မယ်နော်အဲ့နည်းနည်းလေးစောင့်မယ် okay nice ကောင်းပါပြီ warden validity စောင့်ရမ်းမိုက်သွားပြီ queen validity အာငါ queen
啊，关于楼长哈，来买一盘没？搞瓦皮片，那么我把狗子们搂着我这呢。哇，还有三年的旧瓦皮啊，那小路面。我把狗子搂嘛了，没搂着我了。嘿哟。你别想嘛，苏王阿下来帮了一件的喏，龙王滚呀 ，AC 的高你懂个喏，滚红白的不多了，技术上这样没给侬撇多。不拉东边呢，可能龙王要 AC 吧，外表。我把 Gross 么楼 ，CC 这样嘛，不错了的，这叫么 Point 么楼了，高级别。要的这个呀，多少路秒呢？对么路 ？OK， 滚你要 AC 这呢，我来修你呢，你查理撇白的，他们没来滚我上家么楼啊，你别嘛苏王阿下来再加嘛的。Nice 啊！哇，姑娘，龙王都要设备稀烂呢，国地图呢，是吧？没办法呀。我是头脑真好比，我这给你那揣几包，没压面压嘛啦，没压到嘞，一点毛病。OK。问啥没 ？Baby Dragon 里问没？那里头都啊，新布比罗牛赛没？那把路来说，不要眼尖尖一片呢，是吧？要伊跟侬老妈阿哥呀，爱接你啊，知不？要伊接，他来，我那瑞米下边的就让乌来帮我们。H 五将吧 ，H 五蓝色的。No way， 都把地的瓜 freezing 米了。我米都好吃呐！哈，滚呀！只有苗哥哥能好把这打完，没眼力的滚！天文里是阿他妈耶！滚哟！彪彪在毛中，扫到来老内了阿滚！我都没眼力滚！哦 ，my 滚耶！哈哈 ，CC 把抓来的 Super Dragon！ Oh my goodness， bro！哦，高呢 ，ice ice 高了呢。阿妹，古波也火咖，先比吧嘛那边。我这个扫到了皮带，喏，这边先一边塞布了吧。还不搞到麦多了。哦 ，nice。哦 ，race， 塞布了不香 ，race very 下边了呢。大伊 ice 高了，明明包包了，哇，他妈的那里先比嘛。新老板们啦，别 ！Oh my god，high school 能包来着 ？OK nice， 哦，哟，包我们这呢，真的我们知道。哎呦，俺老讲话的，俺老讲话的，俺讲的。嗯，我把 glue 收来嘛。都包到包起呢，大妹。那个 try 你啊，喏，新里新里边，哎，新里边就当塞布了，关键为了地当建地嘞。杨姨，杨姨，俺关我来修家房。哦，钱不老多，五个，钱不老多，一些路上路压的喏，这饭呢，我煮出来没事，妈妈没洗了这饭，一饭我妈的老高关为了地那标的，哟。Oh my goodness！ 哎，我们听到皮啊，眼尖了，心不老着。既然吧，我们讲个人的马力。Oh my goodness！ 是真的咯，都收拢了。OK， 弗拉罗，龙的塞亚比古罗，阿说脑袋都不会说喏，要把比。OK，Let's go， 多来加油。这不会来变喏，就让钱来有比较嘛 ，skin 的未来多没？哈，哎呦，这个 idea 嘛。但我说到底嘞，没 brother 路，将来也没了表。OK， 别让你多问了，一个不买嘞，喂，一个六百交完了。给说到嘛，见过面，我不啊，都收了面了。我不说到嘛，见面，我不就面回来一下嘞，没地方。OK， 明天我们见吧，就是都是他老早忙吧嘞，别提了。
ငါက reach ကမချလို့မရဘူးဗျ H4 နှစ်ချောင်းတွဲရဆောင်းဝန်းကျန်းနေဟာရောငါကွင်းတော့ validity ပွင့်ဦးမလားမသိဘူးကွင်းဟိုဘက်နဲ့တွားအောင်ကျွန်တော်ကိုပြောင်ဆွဲလေးအုပ်လိုက်တာကွင်းကမယိုင်းသွားတယ်ဒီဖက်ရှင်ကိုရောက်လာငါလက်ခွန်ကွင်းရဆက်လိုက်တာကွင်းဟာမင်းရတယ်ငါမှရင်ဘတ်တွေပါအောင်အဲ့တော့ကင်းလေးကိုကျွန်တော် app ကရှာပေးလိုက်ရတာဗောနော်ရှာကြတယ်ရှာလိုက်ရပါပြီโอ้มายก็อดจ้างไล่ตาป่ะวาไรงอ่ะตะเฉ็ดชิ้นจุ้ยดาอีอ่ะจุ๊สินออฟริกานอกจ่าเลยเปียแกจั่วพี่เนาะยาเลยแอปเปทาไล่แล้วกูว่าดิเป็ดมาเนเนๆไออยู่ใส่มั้ยเปียเอาเลยสรอกกูบักก็สิ้นปีหลอกชื่อนี่ป่ะพี่อีแกป่าทวบิสรอกนี่เฮ้ๆๆๆเอ้ยลั่นไล่ตาเปียกล้วยเมียป่าบีล่ะลูกโอบากรุชะเต็นล่ะไม่ชะเต็นอูเปียเนาะโอบากรุชะไอ้ตองโหไม่อยากไหนผิดตัวตัดอีซีเบ้บราเธอร์ดูสตาร์တော့โอ้มายก็อดเนสโบรเฮ้ยงงาดูสตาร์တော့อလုံး20กว่าติเว้ยเนาะโอ้โอ้โบรเซมกองซัวเน่เบ้ย่อมาเรชนอตตะลงเฮียออတော်မငါချိန်နေရနော်ကြံနေကြံနေသေးခဲ့ရင်ပါဆက်နေအများကြီးရနိုင်တယ်ဘာလို့လဲဆိုတော့ over growth စီပေါ့ကြံသေးတယ်လေကွာညောင်ရင် 3 star ပေါက်ပါအောင်မလားနောက်နေတော့ဒါကစားတာ 3 star တော့မပေါက်တော့ 3 star တော့အိုးကောင်းလိုက်တာဗျာရောင်ရင်80 80ကျော်သွားမှထင်တယ်ဗျာနော်ကဲဒီ71 attacking လေးကတော့ trophy post တဲ့နေရာမှာဆောင်ရမ်းအသုံးဝင်ပါတယ် brother တို့ဝင်ကတော်လေးကိုကောင်းတဲ့ထဲမှာပါတယ်80နဲ့မှ9ကျော်သွားပြီဗျာကောင်းလိုက်တာဗျာဒါတော့မှကိုတော့ over growth ဟိုဘက်ရှာပြီးတော့မှ inferno mar ဒီကိုထိန်းထားမယ်ဆိုတော့ဒီဘက်က percent နဲ့ယူလို့ရတယ်ဒါပေမဲ့ကိုကအဲ့လောက်ကြီးမလို့တော့ပါဘူးဗျာညော90တောင်ပြီတော့မှကြီးစမ်း80နဲ့ 9% နဲ့ရတယ်ကဲတော့ကျွန်တော်တွေသွားလိုက်ကြအောင် brother တို့ဘယ်လောက်ရမလဲဆိုတော့က3000နဲ့နေရာပြည့်ရင်တော့ champion league ကိုရောက်မယ်Champion League ရောက်ပြီးသားသူတွေကတော့မရဘူးဘုရောမရောက်ရသေးတဲ့သူပထမအောင်ဆုံးစရောက်ပြီးဆိုလို့ရှိရင်တော့ရှေ့မှာ point ထဲမှာ gen 2000ယူလို့ရပါတယ်အဲဒီမှာ2000ရပြီဗျာလျှော့ဗျာ gen 2000ယူမယ်ပြီးတော့ကျွန်တော်မှမရှိတဲ့ Warden skin လေးကိုအယောင်လေးဆင်ပေးမှာဖြစ်ပါတယ် Warden skin လေးတောက်ဝဲပါမယ် Warden skin ထဲမှာဘယ်ကောင်အလှဆုံးဖြစ်မလဲနည်းနည်းလေးကြည့်ပြီးတော့ယူလိုက်မယ်နော် gen 1500နဲ့လည်းဝယ်လို့ရမယ်အလှလဲလှရမယ်ဘယ်ကောင်လေးလဲ brother တို့ဒီတိုက်တဲ့အောင်အိုးဒါလေးကမစိုးဘူးဗျဒီကောင်လေးဟေးမန်စိုးလားနှကောင်းကြီးတယ်မကြိုက်ဘူးဒီတိုင်းတော့ဒီဝါဒန်ကနှကောင်းနဲ့ပတ်သက်ပြီးတော့တိုင်ပတ်တယ်နှာအမြဲတမ်းကွင်းနောက်ကိုပဲလိုက်လိုက်သွားလို့တော့နှကောင်းကြီးတဲ့ဝါဒန်ကိုရှောင်ပြီးတော့ဝဲမယ်ခဏလေးပြကြည့်လိုက်အောင်အဲဒီကောင်ရောဒီဘဲနှကောင်းကနဲတာမဟုတ်ကြိုက်ဘူးโอเคနှကောင်းမရှိတဲ့ဘဲလေးကောင်လေးဝဲလိုက်မယ်ဒီကောင်လေးကြိုက်သွားပြီနှကောင်းလည်းမရှိဘူးပျောက်တယ်ပေါ်ကနှကောင်းကသူ့ရဲ့နှကောင်းအစ်မဟုတ်ဘူးအဲ့တော့သူ့ဝယ်လိုက်မယ်နော်ရော့ Okay bro yes ရပါပြီခင်ဗျာအစင်းအောင်လေနော်ကွင်းရလည်းအစင်းအောင်ဝါရန်လည်းအစင်းအောင်အဲ့ဒါမှလိုက်ဖက်တာညနေမုံစွတ်တိုင်းဆိုတော့ဘာမှမမြင်ဘူးအေးဆေးပဲတော်ကွင်းလည်းသူ့မျက်နှာမြင်ရတော့ကွင်းရလည်းကြိုက်မှာမဟုတ်ဘူးဂိုလိုင်းကင်းရလည်းရုပ်ဆိုးတယ်ဆိုတော့ကွင်းရလည်းကြိုက်မှာအဲ့တော့ဘယ်ကောင်းမှကွင်းတော့ကတ်လို့မရတော့ Okay သွားပြီကဲဒီနေ့ကတော့ဒါဒီလောက်ပါပဲတိတ်မောင်းလို့ like လေးအန်ချီပြီးတော့မှနှိပ်သွားပေးပါဦးအားလုံးပဲကျေးဇူးပါ